ပရိသတ်ကြီးများမင်္ဂလာပါဟိုတယ်ခန်းတော်လဲရပြီဒီဟိုတယ်ကျွန်တော်ကအင်တာနက်ကနေကျွန်တော်လေ့လာပြီးလာရောက်တိတ်ခုချင်းဖြစ်တယ်နော်ဒီဟိုတယ်ဘာလို့လောက်ထားတယ်လဲဘယ်လောက်မှိုင်းလဲကျွန်တော်နဲ့အတူတော့ကြည့်ရအောင်နော်ကဲအမှန်လည်းမပညာမှာကျွန်တော်ဝင်ပြီးပြလို့ရတယ်လို့ရှိတယ်နော်နေဟုတ်ကောမနာဟုတ်ကဲ့ဟုတ်တယ်ဆုံးကြည့်ပါလားခင်ဗျာညာရေးဖို့ဒီဘက်ထားလို့ရတာဟမ်တော့မိုက်ပါလေကျအတန်းသက်တယ်ဗျာဒီတော့တည်နေမဆက်တော့နာပါဘူးဖုန်းတော့ကြည့်ရအောင်နောက်တော့လာတယ်ဗျာဒါလေးကတော့ဆက်ဆောင်မှုရှိပါတယ်ကျွန်တော်လူပညာရှင်ဆိုတော့မကြည့်ကျွန်တော်ကြိုက်တာဒါလေးနဲ့ရှိတယ်ကျွန်တော်စာမသင်ရတယ်ပါလေဦးစီမျိုးပုံတူလို့ရှိတယ်ဒီကောင်ပုံတူပုံရှိဖြစ်နေမှာထားကြည့်ပါလားဆိုတော့တန်ထက်တယ်တည်ရရှိတယ်ကဲခြားတန်တော့ကြောင်းလားဘာတဲ့အသိစိတ်နေတာပဲကောင်းတယ်အခက်ခက်တော့တော်ဒါလေးပါလေဘူတီပေါ်စားမယ်နော်ဟမ်ဘူတီအရတလားတော့မကြည့်တော့မထင်တာပဲနော်ဘူတီရှိပြီပေါ့ကဲကြာလားရှောင်းနေတာတော့ရှိရှိရရှိရစိုးမရှောင်းလို့ကောင်းတယ်တိတ်စိတ်နေတာပဲစိတ်နေတယ်အရင်စင်ပြေတယ်လားရှိရတယ်။အမ်းရှိရတယ်။ဘယ်ကျော်ခံတော့လာပါ့မို့။အမေရှိစကားအောင်မယ်။အမ်းထားလာမလား။ထပ်ကောင်းလာ是了，是有肚子吗？还没拿来，这快叫了。叫叫亲亲，现在加水铺做啥了哩？加水铺瑞拉瓦嘞。好，对吧？啊，对了。ဒါကျွန်တော်ကိုယ်တိုင်ထွန်းထားတဲ့ကလုံးမဟုတ်ဘူးဗျာတော်တဲ့လူတွေထူထားတာလားမှတ်တယ်ဟာစပါဘာဖြစ်ကြီးပါအဲ့တော့မောင်းနေပါရှင်းလို့一样了两百的哇这一位收过来啊咖啡来来来来咖啡一粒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 叫我摘点粒呢来来ကော်ဖီဖြိုးရဲစတဲ့နော်မာကော်ဖီဖြိုးရဲရရနော်ကောင်းတယ်ဒါမှအကျောင်းကောင်းဆုံးအဲ့ဒီလာလို့ရှိရင်ဒါမှအဲ့ခံရတယ်နော်အစီအရချက်တော်မိုင်းလားဆက်အတောင်ချက်လာပြီလေရှာဒီဒီဒါရအစစ်ကိုအစစ်အစစ်နော်အတီးအပြောဒီနှလုံးလဲထားတာရှိတယ်အပြောဒီနှလုံးကတော့ခဏကျွန်တော်စားလိုက်ပြီသာစားမြန်တယ်အားကြောင့်ဘယ်ချင်စားလိုက်ရမလဲဘယ်ချင်စားလိုက်ရမလဲပြင်တက်တယ်မသိလိုက်တာနောက်မှစားကြမယ်လို့ပြောတယ်နော်ကောင်းတယ်ဒါမှဒါဒီလိုပဲဟုတ်လား
ကဲအခါတော့ကြည့်ပြီးပြီအခါဘလောက်ကောင်းလဲကြည့်ရအောင်လားဝေါတွေ့နော်ဒီဟိုတယ်ထူးခြားမှုကတော့မြန်မာနိုင်ငံရဲ့ပေါ့နော်ဘယ်လိုပြောမလဲအထိတ်မှတ်တယ်နော်အထင်ကြီးရတယ်ညားတယ်မြန်မာမြန်မာဟန်နေညားတယ်စပါတယ်နော်ဒီမှာပျော်စရာလည်းကောင်းတယ်နော်ကျွန်တော်တိုက်ရတော့တယ်ဒီအခါနဲ့ကျေတယ်လေနော်ရောက်ပြီအဲ့တော့ကျွန်တော်တို့ကဒီချွန်းလိုက်ကြည့်အောင်လားဟာဆယ်ရီကြီးပဲကြီးပဲတော့ဟာကျေတယ်တော့ဆုံးစင်ပြရတယ်ကျွန်တော်ကျေတာတိုက်တယ်အခါတော့ပြောရမှာနော်မနက်ကြီးရမယ်ကုတ်ကဲဒီသူမြတ်တယ်နော်ကျွန်တော်ချစ်တဲ့ပရိသတ်တွေနော်အားလုံးကြမ်းမထမ်းတာပါစေနော်ကဲကျန်စီနေကြပြီးဆိုတော့ဖလက်စာရှိတဲ့ဆောင်းလေးဆက်ဖတ်လိုက်ပါဘာပဲခံဖတ်တော့မယ်ဒီဟိုတယ်ကတော့နေပြည်တော်ဟိုတယ်ဖြစ်တယ်။နေပြည်တော်မှာရှိတဲ့ဟိုတယ်ဆိုတော့ကျွန်တော်ပြတ်တဲ့နေနဲ့ရှားလွယ်ပါတယ်။ဟိုတယ်နာမည်တော့ပြတ်တော့မယ်။ကဲအားလုံးကြမ်းမထမ်းတာကြပါစေနော်။ဒါ club sandwich ခေါ်တာပါနော်။လူကြောက်အောင်ပိုင်ပါပါတယ်။ဒါတော့ဟမ်ဘာဂါ။ဒါတော့ကျွန်တော် beef နဲ့မှာတာ။ကျတော့ဒီကြော်လေးပါထပ်ပြီးတော့ကျွန်တော်ထက်ထက်ထိုင်ထားတယ်မိုးရောင်လေဒါတော့သူတို့မစားတဲ့စားတောင်းလေးတွေပေါ့နော်ဘလောက်ကောင်းလဲစပူမှုဘလောက်လဲရကောင်းလဲဒီဟိုတယ်ဟာနော်စပူမှုရလဲရကျွန်တော်တို့စမ်းတက်ကြည့်မယ်နော်ကနအူးအနေနဲ့ကျွန်တော်အာလူကျော်စားကြည့်မယ်အာလူအော်ကောင်းလားအာချစ်အမေယိုနစ်ကောင်းလားအားကောင်းရမယ်ဗျာဒီကတော့ဘုရားဘုရားကြီးကိုဘုရားကြီးကို